မင်္ဂလာပါရှင်ကချင်ပြည်နယ်မှာတိုက်ပွဲတွေပြင်းထန်နေပြီးရွာသားတချို့စစ်ဘေးရှောင်နေရပါတယ်ကရင်ပြည်နယ်မှာလေးကီကိုမြို့တစ်ကိုမြန်မာစစ်တပ်ကဝင်ရောက်ဖို့ကြိုးစားတာကိုမြို့အုပ်ချုပ်ရေးကညင်ပယ်ခဲ့ပါတယ်ကရင်ညူတပ်မဟာတုံးဧရိယာမှာကရင်ညူတပ်တွေနဲ့အာဏာသိမ်းစစ်တပ်တွေအကြားတင်းမာမှုတွေဖြစ်ပွားနေပါတယ် ကချင်ပြည်နယ်ဝိုင်းမော်မြို့နယ်ကံတော်ရံအနီးမှာအခုလ25ရက်နေ့ကတိုက်ပွဲတွေပြန်လည်ဖြစ်ပွားလာရှိရာရွာသားတချို့စစ်ပေးတိမ်းရှောင်နေရပါတယ်။ကံတော်ရံကြေးဝအနီးဝင်လာတဲ့အာဏာသိမ်းစစ်ကောင်စီရဲ့စစ်ကြောင်းတွေကိုကချင်လူလက်ရေးတပ်မတော်ကရင်ကဝင်ရောက်တိုက်ခိုက်ခဲ့တယ်လို့ကချင်လူလက်ရေးအဖွဲ့ကရင်ကိုတတိနဲ့ပြန်ကြားရေးတာဝန်ခံပုံမူကြီးနော်ဘူးကပြောပါတယ်။ ဝိုင်းမော်မြို့နယ်ကံတော်ရံကျေးရွာအနီးမှာတိုက်ပွဲတွေဖြစ်ပွားလာနေတဲ့အတွက်ဒေသခံရွာသားတွေစစ်ပေးလွှာကိုထွက်ပြေးခဲ့ကြရတာဖြစ်ပါတယ်။စစ်ကောင်စီရဲ့တပ်တွေ KNO KIA ဌာနချုပ်အနီးစစ်ကြောင်းတွေထပ်တွန်းဝင်ရလာတာရှိနေတယ်လို့လည်း KIA တာဝန်ရှိသူတို့ကပြောပါတယ်။မက်စလာ 25ရက်နေ့အစောပိုင်းကလည်းကချင်လူလက်ရေးတပ်မတော် KIA ကအာဏာသိမ်းစစ်ကောင်စီရဲ့အလော့ဒေါင်စခန်းကုန်းအပါအဝင်ပို့စ်ကုန်းတုံးကုန်းကိုတင်းယူနိုင်ခဲ့ပါတယ်။ အဲ့ဒီတိုက်ပွဲမှာအာဏာသိမ်းစစ်ကောင်စီရဲ့စစ်တပ်ဖက်ကတည်ရမှုတအူတက်ကြွကြီးတအူနဲ့တပ်သား3ဦးစုစုပေါင်း5ဦးကိုလက်ရဖမ်းဆီးမိတယ်လို့ KIA အရာရှိကပြောပါတယ်။မက်စလာ19ရက်နေ့ကယားပြည်နယ်အာဏာရှင်စန့်ကျင်မှုမှာပထမဆုံး PDU တအူကြောက်ဆုံးခဲ့ပြီးတကြိုတည်းနေ့မှာPDUထောင်ချီလိုက်လံပို့ဆောင်ခဲ့ပါတယ်။ လွိုင်ကော်မြို့မန်လုံရက်ွက်နေဦးကျန်အောင်ခေါ်ရှမ်ပူကြောက်ဆုံးခဲ့တာဖြစ်ပြီးဇနီးနဲ့တာဒမီ3ယောက်ကျန်ရစ်ခဲ့ပါတယ်။ကြောက်ဆုံးတွားသူဦးကျန်ခေါ်ရှမ်ပူရဲ့ရုတ်အလောင်းကိုမက်စလာ21ရက်နေ့ကလွိုင်ကော်မြို့၄မိုင်တုတ်တံမှာတချို့ခဲ့ပြီးပီတူထောင်ချီလိုက်လံပို့ဆောင်ခဲ့ပါတယ်။ မက်စလာ19ရက်နေ့ကဖြိုခွင်းမှုမှာGSS ထိမှန်တို့2ဦးရှိပြီးတအူးကြောက်ဆုံးခဲ့တာဖြစ်ပါတယ်။ဦးကျန်အောင်မှာစီးခုံထိမှန်တဲ့အတွက်ကြောက်ဆုံးသွားခဲ့ရပါတယ်။နောက်တဲ့ကြီးထိမှန်တို့တအူးမှာတာဖွားဆရာမဖြစ်ပြီးပေါင္ကိုထိမှန်ခဲ့တာဖြစ်ပါတယ်။ကယားပြည်နယ်မှာစစ်အာဏာရှင်ဆန့်ကျင်ကြောင်းဇနားပြလှုပ်ရှားမှုနေ့စဉ်ရက်ဆက်ပြုလုပ်နေပါတယ်။ဒီတဲ့တင်းကိုကန္နာယဝတီတိုင်းတ
ဒီကိစ္စကိုမြို့တထဲကိုနေမြေခန့်စစ်တပ်ကဝင်ရောက်စစ်ဆေးမှုလုပ်ဖို့စူးစမ်းခဲ့ပေမဲ့မြို့တတောင်ဝင်ရှိသူတွေကခွင့်မပြုခဲ့ပါဘူး မက်စလာ19ရက်နေ့ညနေကဒေတာအခေါ်အမြောက်ကုန်းတပ်ဖြစ်တဲ့ချီလျံတည့်ရင်ခလာရ33ညကဘူမူအောင်ကျော်ဟင်းစုတူကညဆယ်နိုင်အချိန်လောက်မှာအထက်ညွှန်ကြားမှုကြောင့်မြို့တအတွင်ဝင်ရောက်ပြီးတပ်ပုံရိုင်းမှတ်တမ်းယူရမှာလို့ဆိုပြီးဖုန်းဆက်ပြောဆိုလာတာဖြစ်တယ်လို့သိရပါတယ် ညဆိုင်နယ်လောက်မှာတစ်ဖက်ကအခုလိုဖုန်းဆက်အကြောင်းကြားလာပြီးအထက်ကလူချင်းညွှန်ကြားရင်လူကြီးအချင်းချင်းစကားတေချာပြောပြီးမှလာဖို့နဲ့ဒီမြို့တစ်ဟာကေအန်ယူနဲ့အစိုးရလူကြီးတွေအကြားတေချာစကားပြောပြီးမှတိစောက်ထားတဲ့နေရာဖြစ်တဲ့အတွက်လေးစားမှုရှိဖို့လိုပြီးလာချင်ရင်တောင်မှနေ့လယ်နေ့ခင်းလာလို့ရတယ်လို့လေးကေကောမြို့တစ်အုပ်ချုပ်ရေးမှူးစောထင်းမြင့်အောင်ကကရင်သတင်းစင်ကိုပြောပါတယ် ဒီလိုစစ်တပ်ဝင်ရောက်လာရင်မြို့တစ်နဲ့ဒေသခံလူထုတွေအနေနဲ့စိုးရိမ်ကြောင်းရွံ့မှုတွေဖြစ်ပေါ်စေမှာဖြစ်တာကြောင့်နေမြေတာဝန်ရှိသူတွေကခွင့်မပြုဘဲအသင်းဝင်ရောက်လာပါကမြို့တစ်လုံခြုံရေးယူထားတဲ့ KNU လုံခြုံရေးတပ်ဖွဲ့တွေနဲ့ထိတ်တန့်ရင်ဆိုင်မှုတွေဖြစ်သွားနိုင်တယ်လို့လည်းမြို့တစ်တာဝန်ရှိသူတွေကပြောပါတယ် လေးကိကောမြို့တစ်ဟာ KNU နဲ့ပြည်ထောင်စုအစိုးရတို့ညှိနှိုင်းဆောင်ရွက်မှုအပြင်ဂျပန်နိုင်ငံနိပွန်ဖောင်ဒေးရှင်းရဲ့ ပန့်ဖို့ကူညီမှုနဲ့2014ခုနှစ်ကတည်းကစတင်အကောင်အထည်ပေါ်တည်ဆောက်ထားတဲ့မြို့တစ်ဖြစ်ပါတယ်။ဒီမြို့တစ်အတွင်းနေထိုင်ကြသူတွေအထဲမှာစစ်ပေးရှောင်တွေနဲ့နယ်စပ်ဒုက္ခသည်စခန်းကပြန်လည်ရောက်ရှိလာခဲ့ကြသူတွေလည်းပါဝင်ပါတယ်။ဒီသတင်းကိုကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်။အာဏာရေးစစ်ကောင်စီမှမူညွညွရေးပါတီပါဝင်တဲ့အပေါ်လက်မခံတဲ့ဗဟိုအလုံးမှုဆောင်ကော်မတီဝင်ဗဟိ
ဒီကနေ့ဆောင်စီမှာမွန်ညွညွရေးပါတီပါဝင်ချင်းကပါတီအခြေခံစည်းမျဉ်းနဲ့တွေ့ဖယ်နေတဲ့အတွက်နှုတ်ထွက်ရတာဖြစ်တယ်လို့ပါတီဘဟုအလုံးစုံဖြစ်တဲ့မိကျကျင်ကြီးကသူ့ရဲ့နှုတ်ထွက်စာမှာရေးသားထားပါတယ်။
Munyo ye party in a net, sikansima, bawen drapo, party boho, lomusan comedy winne, boho comedy win, amyasu yet, the botun y moon, some check catcher up your Lashima, Munyo ye party in a Nangano sima, ocho ye consima, a po win the neane, Mobina sima, ocho ye consima, a po win the nea, bawen tabare. Sikansima, Munyo ye party bawen apple, lamacame, no to a catcher at tema, party boho, lomusan comedy win, tauda on ule, the u bawen pibare. Munyo ye party ya, Nangano sima, ocho ye consima, bawen dropu, somja chaka, bidu lutu acha, weapon pioso caniadalo, party a dremale, lacan du ne, lamacan duro acha, the boda guelue nibare. Yaka yapa a puasi conasa conapone, Zanda Tamaga a puasi, set the Paduga, Maslan now by ma, Nu Udona yene, Tatare, Tishide at Jow, Jonya Chadre, Topian Tansu Kepare. Yaka yapa a puasi conasa conapone, Zanda Tamaga a puasi, set the Paduga, Maslan now by ma, Nu Udona yene, Tatare, Shide at Jow, Jonya Chadre, Topian Tansu Tajabare. A yapa a puasi, Maslan, the set the yenia, Topian at Jonya Chatema. Lenna met Bidurigo, air alone, junto, nay name Pukin at Lawyer Rigo, Longwa a song tapipo. Pansy taint ain't can hire to the Alongo, Chet Champion Lupipune. Bidure Lola, go by Piada, Otto Panquingo, a chicane, Predator Democracy Sendigo, a team at Lacambi, Anna Temugo, a mere song, son of Bepo, Bowen Barre. Be careful if I love the Yenima, Anna thing like them, Yama Domenoha, Nangano Sima, Otto Ye Council, Percy Biro. Gangwas and not top on each other, a yet up be do rego. Nilan muse on a don't be, a alone john don't pure queen need a lule, topi and setema, so tabare. The setema way, ye kind sound down your tamaga, set the paga, nui udona yene, the tare, yet the mellow, maslan the set the yenema, genya chet, topi and libare. Ye kind binema, type bread and kanza kea chinga, yango a bowing, did out the choa, sound dariha, ye kind sound darin at do, yet decayed at dua, a kuchema. Drone at two, the tare, shidago, piata, light up, pitelo, Jonya Chetopia, Bawene, sit to it, the crew, down my tamagaga, yobare. Anna, thing like dago, peasant all and nijare, down da, bidure, soon lo and nina can say ne, ye won mugo, ye kind, down da tamagamia and nine, a lane at dim at beauty at jungle, topia chama, popia tabare. Did the dingo, narinjara, the din hanaga, be put her up to pare. တအောင်မျိုးရလွတ်မြောက်ရေးတက်မတော် Nyama Muda Democratic Mahame Demro MNDAA Kukan Tapweriga Pubanguni Taikai Kere Lu TNLE the Dinet Bianzai Dawing Kang up your body. Mune wa Shinai Kwe Gani Sadunaiti Di Namka Munetega Banka Yuane Mampan Yajao Yama di Jino Poye di MNDAA the Nantana what he did move the Lua Wanila when a Kong Pampanila ตับไปกันเลยตัดถั่วละเลยจึงไปเลยถั่วละเลยว่าเราจําว่าตัวไปบินตัวมาให้ในมือว่าปอนอ่าอยู่ที่ไอ้ตัวไปบ่ได้ผิดละได้แม้ TNL นี่เนี่ยตํารวจก็ย้วยกောက်ป่วยมาอนันยะชิท่าได้ NLD อโซยาสีก็อานาเต็งอยู่หมู่โกไม่ใจมนิดตัดจองเนี่ยอานาเต็งสิกกองสีเนี่ยนั่นน่ะไก่ตัดတွေก็ปิดูลูดูโกเตเจดันยาชิได้อธิอุติที่ไก่หมู่ฤปิลงเนี่ยราโกไม่รู้ลาบูลุเลยสู้บาเร
Mashlan PSLF TNLA MNDAA ကိုကပူပေါင်းတက်တွင် Now the battery loading ma, some your tissue chapter in the best single, yeah now can you bash.